ကရဏေနထောင်ချောက်ခုနဲ့အောက်တော်ဘာလ26ရက်ကရဏေနထောင်ခုနှစ်ခုနဲ့အောက်တော်ဘာလ26ရက်တောက်ကြာနေ့နေ့လယ်ချေညံကုန်မြို့ကျက်တရေဆောင်စိတ်ကျက်တရေဆောင်ဘုဒ္ဓထောင်ကျိုက်တေးအဆန်တော်ဦးစီရောမြတ်ကြီးဝင်စေကံလောက်သားပေါင်းဆောင်ဓမ္မယုံကြီးအတွင်၌ဘုဒ္ဓထောင်စီတော်ခောပကအဖွဲ့မှာကြီးမှုရဲ့ကျင့်ပအပ်တဲ့ဝါတွင်ကာလ ဓမ္မပူဇာမင်္ဂလာကောင်းမှုပြုလုပ်ကြရဝဲဥပုသ်ဖြစ်ကြတဲ့ပရိသတ်ပေါင်းသူတော်ကောင်းတို့အတွက်ဓမ္မဒါနဓမ္မလက်ဆောင်အဖြစ်ဖြင့်အမှတ်ရခွဲဖြစ်ဖြင့်ဘဝအတုံးချတရားအဖြစ်ဖြင့်ဟောကြားအပ်တော်လူဘဝတေသာမေပွဲတရားပေါ့လူဘဝတေသာမေပွဲ သမေဘွဲကဘုရားထဲမှာအတူချုပ်နှမျိုးရှိတယ်။ဇာထွေးသမေဘွဲလက်ထွေးသမေဘွဲလို့နှမျိုးရှိပါတယ်။ဇာထွေးသမေဘွဲသိအောင်တင်တဲ့တဲ့ယူလိလာသမေဘွဲသတ်မှတ်တဲ့ရက်မှာသတ်မှတ်တဲ့အချိန်မှာသတ်မှတ်တဲ့နေရာထ နေရာကိုသွားပြီးတော့သတ်မှတ်ထားတဲ့ဘာသာရက်ကိုဖြေဆိုကြရတယ်။ဇာတွေ့စာမေးပွဲကတော့သတ်မှတ်ထားတဲ့ရက်အချိန်နေရာအဲ့ဒီအချိန်မှာသတ်မှတ်ထားတဲ့ဘာသာရက်သွားဖြေကြ။စာမေးပွဲမရောက်သေးခင်စောင့်ပြီးတော့မှစာကြက်ကြမှတ်ကြလက်တွေ့စာမေးပွဲကြတော့ လေလာရင်လေကျင့်ရင်ဖြေတော့တော့တပြိုင်တည်းသွားရတာကြလေလာရင်နဲ့လေကျင့်ရင်နဲ့ပဲတောက်လျှောက်ဖြေနေတိုင်းစာမေးပွဲရဲ့ကြည့်ပဲဗျစာမေးပွဲရဲ့ကိုစောင့်မျှော်နေဖို့မလိုဘူးလက်တွေ့စာမေးပွဲကနေတိုင်းစာမေးပွဲနေကြည့်ပဲအချိန်တန်းဟာ စာမေးပွဲအချင်းကြီးပဲနေရာတိုင်းဟာစာဖြေဌာနကြီးပဲအလုတ်ကိစ္စခတ်တင်းဟာစာမေးပွဲကြီးပဲဗျာစာတွင်းနဲ့လက်တွဲမှာအဓိကကတော့လက်တွဲစာမေးပွဲမှာအောင်ဖို့ဟာအဓိကပါစာတွင်းစာမေးပွဲဆိုင်ရာဒီလေ့လာကြတဲ့ဆိုတော့အဓိကတော့ ဘဝထဲကလက်တွေ့ကြကြစာမွေးပွဲမှာဖြေဆိုနိုင်ဖို့အတွက်လေ့လာနေကြတာပါတကယ်တော့ဘဝထဲကလက်တွေ့စာမွေးပွဲအောင်ဖို့ဒီဘုလူဘဝမှာအရေးအကြီးဆုံးဗျစာတွေပဲဖြေဖြေလက်တွေပဲဖြေဖြေဖြေဆိုကြတဲ့အခါအောင်မြင်ဖို့အတွက်ပညာအရေးအချင်းလိုအပ်ပါတယ်ဒါကြောင့်မြတ်စွာဘုရားကပညာယပရိသုဇ္ဇတိ အဒီဒေသနာလေးဟောတာပညာယပရိသုဇ္ဇတိပညာယလောရအခွင့်အသင်မသင်ကိုနိုင်ကျင့်တိုင်းတာကောင်းစွာတိတတ်ဆုံးဖြတ်တတ်ပါပညာခေါညာမြတ်တရားဖြင့်ပရိသုဇ္ဇတိလူဘဝထဲစာမေးပွဲဟုဆင်နွယ်သမျှအောင်ပွဲရအောင်စွမ်းအားဆောင်ပါကောင်းစွာမသွေတန်ရှင်းရပါပေသတည်း သမွေပွဲအောင်ဖို့ပညာအရေးချင်းလိုအပ်ပါတယ်လူရဲ့အဓိကအရေးချင်းအင်အားကဘာလဲဆိုတော့အရှိအပေါ်မှအတိနေနိုင်ခြင်းအတိဆိုတာပညာတိကိုပြောတာပါအရှိအပေါ်မှအတိနေနိုင်ခြင်းအရှိကအပေါ်ကအတိကအောက်ကဆိုရင်အထံသမား
wa samu wa shong ma ve. Tan lo manai no ayan thama yang ga bi ro. Pulang ya sin ye ya ma ve. Adi ga apo ga asi ga au ga so yan no aswan thama. Eri aswan thama ma ve samu wa au ma. Aswan thama phi po. Dayane titwe wen ya au chu za pyu lo. อัธุจายะเด้อเปียมิมิรดิลุบวะโหยောက်ลาเซนตรงกะปออะยังบวะรอตาถะปอดิลุบวะยောက်ลาเซนตรงกะอะชงตมะปုံซันเนี่ยยောက်ลาจาบะเด้อูเวอูเวอูเวเนี่ยกะยังกะรันอ๋อเฮงูจุยพี่รอมาอะชงตมะปုံซันเนี่ยลุบวะยောက်ลาจาเด้อ ဒါကြောင့်ပူပဲမဆုံးဆင်းရဲဒုံအရှုံးဖြင့်ပင်စားခဲ့ပါလို့ဘုရားစတော့ကျွန်တော်လူပါခင်ဗျာကျမလူတယောက်ပါလို့အောင်လန်စိုက်ပြီးတော့မှပြုံးပြုံးကလေးနဲ့ဘတ်သူမဘွားမြင်ခဲ့ကြတာမဟုတ်ဘူးတဲ့စလာတော့ကအရှုံးသမားကြီးပဲအရင်ဘုရားကဒီဘုရားလာခဲ့ကြတော့တန်တရာခီးချမ်းကြီးဖြတ်တန်းခဲ့ကြရ နောက်ဆုံးကိုယ်ကပဲအရှုံးပေးခဲ့ရမရှိမဆန့်နဲ့အရှုံးပေးခဲ့ရလို့အခဲမကြီးစိတ်တင်နဲ့အန်ကြိတ်ပြီးတော့မှလာခဲ့ကြရဆင်းရဲအပူနဲ့နှစ်ပါးလုံးခဲ့ရတာရှုံးခဲ့တော့အတိတ်ကြီးလည်းအကုန်ပျောက်ပေါ်ဗျာပါလာတဲ့အတိတ်ကြီးလည်းဆက်သွဲရေးပြတ်စွမ်းအားကြီးလည်းအကုန်လုံးပျောက် တကယ်ကိုဒုက္ခတဲ့ဖြစ်သွားတာဗျာလူလို့ပြောတော့ယုံစရာမရှိအောင်ဖြစ်သွားတာနော်အဲ့တော့ကိုယ်မှနေပြောရင်လူဘဝဆိုတာသူယင်သည်တလုံးပဲသူယင်သည်မစားဘူးသေးတဲ့လူတယောက်ကသူများပြောတန်ကြပေါ့သူယင်သည်များစားလို့တဲကောင်းတာပဲလို့ပြောတော့စားကြင်လုံးလို့ ဘဒုမမပါပဲနဲ့ဈေးသွားပြီးတော့ဒူယန်သည်ဝယ်တယ်ဒူယန်သည်ဆိုင်သွားတော့ဒူယန်သည်ဒီမြင်ရတယ်ဟာဒူယန်သည်ကလည်းစူးသည်ဒီပါလားဈေးမေးကြည့်တော့လည်းဈေးကလည်းအများကြီးတရားကိုးစံနေမရထောင်ကနန်းဒါပေမဲ့အနံလေးတွေတော့ရတယ်အေးစားလို့တော့ဖြစ်မှာပါအဲ့ဒါနဲ့သူပေးတဲ့အတိုင်း ပိုင်ဆံပေးခဲ့ဝယ်လာခဲ့အိမ်ရောက်တော့ပင်နေသည့်အမေများကတော့မဲ့နေရလက်နဲ့ခွဲရင်ဖြစ်တာဟုတ်ဗျသူကဘယ်လွယ်ပဲခွဲလို့ရမယ်မှတ်ပြီးတော့လက်နဲ့ခွဲကြည့်လိုက်တော့လက်ဆူးလေးတွေဆူးသွေးလေးတွေထွက်ပြိုးတယ်ဒူယန်သည့်ကိုသူတယောက်တည်းတော်တော်ဒုက္ခပေးတဲ့ဒူယန်သည် ပိုက်ဆံလည်းအများကြီးပေးရသည်မြင်ရတော့လည်းစူးကြည့်ပဲကရင်ကြည့်တော့လည်းစူးတယ်စူးတော်တော်ဒုက္ခပေးတဲ့ဒူယန်သည်လွန့်ပြမလို့လုပ်နေလူတယောက်ကဖြတ်ခနဲ့ရောက်လာဟဲ့ဟဲ့ဒူယန်သည်အဲ့ဒါလိုမခွဲရဘူးဟဲ့အဲ့လိုခွဲရင်စူးတယ်စူးမယ်စားစရာလည်းလွယ်လွယ်ကူကူနဲ့တွေ့မှာမဟုတ်ဘူးလက်နဲ့အသာကိုက်ပြီးတော့ဓာတ်နဲ့ခွဲခွဲ အဲ့ဒါမှစားစရာတွင်မှအဲ့ဒါမှစားစရာတွင်မှလို့ပြောတော့မှသူကအဲ့ဒီအတိုင်းခွဲတော့စားစရာတွေ့တော်သေးရဲ့ဗျာခင်ဗျားရောက်လာပြီလို့သာကျုပ်ကဒူယန်သည်လွှမ်းလိုက်တော့မလို့ဗျဒူယန်သည်ခွဲနေလေးကိုပြောပြလို့ဂျေဇုတင်လို့မဆုံးပါဘူးခင်ဗျာတဲ့ဒူယန်သည်ခွဲနေကိုပြောလို့ဂျေဇုတင်တာတဲ့ဗျာ တရားနာပရိသတ်ပေါင်းသူတော်ကောင်းနေတဲ့ကိုတရားဟောနေတဲ့ဘုန်းကြီးတို့ရထားတဲ့ခန္ဓာလည်းပဲဒူယန်သည်တလုံးပါဗျပိုက်ဆံအများကြီးပေးဝေရတာဗျပိုက်ဆံဆိုတာကောင်းမှုကုသိုလ်ကံတရားကိုတင်စားပြောတာပါတုံးလို့ဖြစ်တယ်လူဖြစ်ပါမယ့်အကြောင်းတုံးတတ်တဲ့အတိညာရှိသူဖြစ်ပါမယ့်အကြောင်းမိကောင်းဖခင်ကောင်းစားတဲ့အတန်အဝန်ကောင်းနေတဲ့တွေ့ဆုံခွင့်ရပါမယ့်အကြောင်းတရားရှိတဲ့နေရာ
Lubuwa ane tolo niyaga umapsi pame ejang pikwen ya bame ejang. An oziya buddha tadana ne dwi songwen ya bame ejang. Yarana domba ne dwi songwen ya bame ejang. Dwi songdo le ne ne cha cha chi chi na na. Lakkan na ne ye chen si tu pik bame ejang. Oh adika. Kutu kan gong di miyaji sakhe ya ba la bya. Era gu bai bai san miyaji piwe ya ra lo. Denza piyo da. Tuyen di nama jidu lo belu bua le nama jide atik tamu jida menuk tada dong lo ba lo kung tin tada bawa bo layak kamu kutu kan pasan di miyaji piwa le da lu bua yau la yau bia yau la da guna jod lo uwe uwe ne susu de tayok bia di lo pua la ba yau bia uwe uwe so da sen ye ne apu go tayok bia da. Lubuwa ma so song si de so dao ta yok piya la. Su ta yok piya la. Sinye ra ye, pu ra ye, na ku bo. Deya sa twa ye ya re bo ko miya ma. Ko ka na a chang wo, kong kong li ti kwen ya twa ya re. Pa ti kwen ya le so ro. O lubuwa ka na pi pe me kwe di ka na ma. A so song pi te a ya le si ne ba de. Takai asu zong ayah gusi jano hari lubuah kanda dema putu zinye kanda bo asu zong sura balai sura lopa dota moha kusire kili dariye loga zinye madamya eri kili daga mibya kanda loga coksiya tiksiya lanziya miu zong ni piatana miu zong ni apu esho miu zong ni. Along the ha loba dota moha usi de kilitari tanga mipsa kanjara. Dayang asu zombia. Nabido una ti dokari di kanama asu zombia. Uwe uwega era utayuk biara debia. Bawa deku dokani saba bikamia. She said uya umbaba kamia. She said naya umbaba kamia. Nausung tila on naya om baba kamiya. Bawa diku kanta chen si dana diya om baba kamiya. Suri te yuk biara. Dayaan asu songa loba dota moha guzire kili dariye. Una disa de dokha riye. Edaga dikanama asu songa ya biya. Kili dago miyama lo. Apu lo be ato chok piang lai po. Dokha di godo sinye po ya. Sinye ne apu. Lure ne zin na bang lo ni ya ra era be ya. Phuamye ne ni ga sa na bang lo la ki ya ra. Tire ne di po ya. Di sinye apu ne be. Tata lo na bang lo ni ya ra. Sawe ne ye sudale era ne na bang lo na be. Siwa ye sudale era ne be na bang lo ni ya ra be. Lumu ye sudale era ni ben nabang lau ni ara be. Dayang aso zong aya le si de. Aso zong aya si de so bito le wan le mene ne. A le menge ne kuna tuyen di wera lulu bo. Annan liya sway sao ni de le. Se ye dwa runga. Pasan miyaji pi waya de. Toto su di ji miya. Su di miya ro se nye ya mlo lo. Noto annan liya ro a annan ya yinsa zi apa ma ba. Era mlo bo. Uwe uwe ne ngubi pwa la bime. Wama ne ba ne. Ama nge ba ne. A kong zong eya ga le pa la re no. Suda wale bia. Lubuwa kanama a kong zong eya le pa la re. Pa le sudo. A tu chudo teya po bia. Sirana dana ari. Tila ari. Tamari ari. Wibadana ari. อกังซงผิดแต่เมตยาผู้เตยฤเนี่ยตะแยชัดตัวไปเดตะยาซ้อนอารีคุณน่ะโตเดสินเยอปูฤก็ช่อเป็นနိုင်တဲ့ย่ออ๋องลุบเป็นနိုင်တဲ့กုံทวาอ๋องลွတ်ทวาอ๋องลุบเป็นနိုင်တဲ့มะกုံเตมะลွတ်เตกินแลขันธ์ยีชีอ๋องเย็นเจ็ดเดซ้อนอาโกเป็นซ้อนနိုင်တဲ့ตะยาซ้อนอาก็หอดิลุบวะขันธ์มาเปียลูตะลุอย่าดาเปียอย่าดามาตะเกลูตะลุอย่าดาเปีย.
ลอดละอุสรอะแท้อยู่ถ้าตะหลอยาเด้อเปียขันธ์อะไรเนาะเป้ห่มมะเลยเปียเยเจ้นสิเด้ลุขันธ์ดาบ่เยเจ้นสิเด้ลุขันธ์อะแท้มาอกางซงนี่ปาละเด้อเปียตะอย่างพั่วละตรงอ่ะปูเว้อูเว้เนี่ยพั่วดาอ่ะดาอะชุ่งเนี่ยตะยุบเปียอะชุ่งเนี่ยตะยุบเปียเด้อสรดามะช้อเนาะมะช้อเนาะเต็นดิ အောင်မြင်ဖို့ရအတွက်လမ်းကြောင်းကြီးရှိတယ်အာမငင်းနဲ့အာမငင်းနဲ့အဲ့ဒီဆင်းရဲအပူကပဲတွန်းအားပေးတာလူဘဝရဲ့ဆင်းရဲအပူဆိုတာဟာအကောင်းတရားတွေရရှိရေးအတွက်တွန်းအားများဖြစ်ပါတယ်ဆိုတာကိုပြတယ်ဒါကြောင့်ပူရမဆုံးဆင်းရဲတုံအရှုံးပြင်းပင်စခဲ့ပါဘုလို့မဆုံးနဲ့ဆင်းရဲတုံကြီးအပူတဲ့အရှုံးတဲ့ကြီးနဲ့ အပူတဲ့ဆင်းရဲတဲ့ဒုက္ခတဲ့ပုံစံနဲ့ငိုကြွေးပြီးတော့မှအရှုံးသမားပုံစံနဲ့လူဘဝကိုစခဲ့ကြတယ်။ပူရမဆုံးဆင်းရဲတုံအရှုံးပြင်းပင်စခဲ့ပါ။ငိုကြွေးပြီးဖွားတယ်ဆိုတာအဆိုးဆုံးရှိတယ်ဆိုတာကိုပြတာအဆိုးဆုံးရှိပေမဲ့လူဆိုတဲ့ခုံကြီးကပါလာတယ်။လူခုံကြီးတွေပါလာတယ်။ အဲ့ဒီကမ္မကုတ္တကအရှင်ဝါကဆက်သွဲပေးလိုက်လို့မိကောင်ဖာကောင်ဘိုးကောင်ဘွားကောင်ဆွေကောင်မျိုးကောင်အတိုင်းအဝိုင်းကောင်းနေတယ်တခါတည်းသွားတွေ့ရော်ဗျဖွာလာတော့အော်ဟဲ့ငိုကြွေးဖွာရတော့ဝမနေရမာလိုလိုအားပဲငယ်ရမာလိုလိုဆိုတော့မိဘစတဲ့ကျေးဇူးရှင်တွေကဒါလေးအားမငယ်နဲ့တမီးလေးအားမငယ်နဲ့နော်ဘာမှမပူနဲ့ဘာမှမပူနဲ့ကွယ် အလုံးလူတွေမရှိဆောင်းလျှောက်ပေးမယ်နော်နှွေးထွေးတယ်မေတ္တာကရုဏာနဲ့ရိတ်တွေပေးပြီးတော့ဆောင်းလျှောက်ခဲ့ကြပါတယ်ဗျာဆောင်းလျှောက်ခဲ့ကြလို့အမောလေးတွေပြေးအပန်းလေးတွေပြေးလာတော့တည်တင်တည်ထက်တဲ့ရွယ်လေးရောက်လာတော့တည်တင်တည်ထက်တာလေးတွေကိုသင်ပေးကြဖွားကစားတော့ဘာသင်လို့မှမတတ်ဗျာဖွားကစားအရွယ်မှာ လူအတိ၃မျိုးရှိရမှာအတိတစ်မျိုးပဲကြံနေလို့ပါဗျာလူအတိ၃မျိုးဆိုတာပညာတိတင်ညာတိဝိညာဉ်တိအကြောင်းအကျိုးအကောင်းအဆိုးခွဲခြံစိတ်ဖြာသဘောပေါက်နားလေတဲ့လိမ္မာရေးချရှိတဲ့အရှိအတန်းသိတဲ့ပညာတိရဲ့အဖြူအမဲစသည်ခွဲခြံပြီးသိနိုင်တဲ့တင်ညာတိရဲ့ အတက်ရှိတယ်လို့ပြောရရုံလေးအာယုံကိုရရုံလေးတာယူနိုင်တဲ့ဝိညာဉ်တိခေါ်တဲ့စိတ်သိရဲ့အဲ့လိုအတိ၃မျိုးရှိရမှာဖွဲ့တဲ့အချိန်မှာရှေ့အတိနှစ်ခုပျောက်သွားတယ်တဲ့ဗျပညာတိလည်းပျောက်သွားတယ်ပျောက်တယ်ဆိုဆက်သွယ်ရေးပြတ်သွားတာပါဆင်းရဲအပူတွေထောင့်တူကြိတ်ချီတာခံလဲရလို့ပညာတိလည်းဆက်သွယ်ရေးပြတ်သွားတယ်ဗျ အရင်ဘုရားကပညာရှိကြီးပြောခဲ့လဲပြောရင်လဲယုံစရာမရှိတော့ဘူးဗျအရင်ဘုရားကသူများတွေကိုပညာသင်ပေးခဲ့တဲ့ပုဂ္ဂိုလ်ကိုပြောလဲယုံစရာမရှိတော့ဘူးဗျအရင်ဘုရားတုန်းကအခုလိုပြင်ပေါ်တဲ့ပြတရားဟောပေးခဲ့တဲ့ပုဂ္ဂိုလ်ဖြစ်တယ်ဆိုရင်တော့ယုံစရာမရှိဘူးဗျဆင်းရဲအပူများတဲဆိုးကိုဗျအကောင်းတွေကိုအကုန်ထောက်ပြလိုက်တာနော်ပညာတိတိလဲပျောက်ဗျ အဖြူအမဲစသည်ခွဲနိုင်တဲ့တင်ညာတိတောင်မှပျောက်ပါရောဗျာတင်ညာပျောက်ရင်ပညာဖော်လို့မရတော့ဘူးဗျပညာဟာတင်ညာနဲ့ဖော်ရတာတင်ညာတိမရှိတော့တဲ့အတွက်မှတ်သားနိုင်တဲ့အစွမ်းမရှိတော့တဲ့အတွက်ဖွားကစားအရွယ်လေးကိုကဲသားလေးစကားပြောရအောင်စကားပြောတင်ရအောင်နော်သမီးလေးလမ်းသွားတင်မကွယ်မရဘူးသွားမတင်နဲ့ဘာတင်လို့မှမတတ်ဘူးမောပြီးတော့ပင်မနေတဲ့အချိန် ဆင်းရဲအပူအောက်မှာပြပြဝတ်နေရတဲ့အချိန်ဘာတင်လို့မှမတက်စိတ်တည်ဝิญဉ္ဇီဆိုတဲ့အတိတက်တယ်လေးပဲကြံတော့တယ်နှွေးထွေးတဲ့မေတ္တာကရုဏာတက်တဲ့ဆောင်းလျှောက်လိုက်ကြလို့အမောအပန်းလေးပြေးလာလို့တင်ညာတိဖော်လို့ရပြီဆိုတော့မှပညာတိလေးတွေတစားတစားထဲ့သွင်းပြီးတော့ယူကြရတာတင်ပေးကြရတာဒါကြောင့်တိတက်တဲ့အရွယ်ကြတော့ တင်ပေးကြနောက်တော့ဆရာတွေလည်းထဲအားလိုက်ကြတယ်ဗျာ
Siari le tewo, ceno cemaya tali temile, sada ong tembe ba, penyada ong tembe ba, ne, alai jari ya, alai jaro, siari le mia apin, kali pinya tembe ro, wa longa sa tembe ra ga mia de ya, turua ro lere ni yaga sa tina pin ma ba ya, wa long sa lo ma lo lere, ji lo lere, e kara piang le lo lere, lo lo. ဘာလုံးမှာစတာဖြစ်မှာတရားဖက်ကတော့ကဲတားလေးတို့တမီလေးတို့ဘဝကိုတုံညကပြန်စကြစို့တရားဖက်ကတော့ဒီသဘောဗျာတုံညဆိုတာဝါလုံးပဲတုံညဆိုတာဘာမှမရှိတော့တဲ့တုံညဇီရိုပေါ့ဇီရိုဖြစ်သွားပြီဘဝကိုတုံညကပြန်စရအောင်အဲ့လိုပြောတော့ကလေးတွေက ပြန်ပြောခြင်းပြောမှာပေါ်ကျွန်တော်တို့ကျမတို့အရင်ဘဝကဆယ်တန်းအောင်မိသားတွေပါဒီဘဝမှာတက္ကသိုလ်ကစပြီးတပ္ပယာဇေတုံညကတော့ပြန်မစပ္ပယာဇင်းနဲ့ဆိုတော့ဆရာတွေကလည်းပြောမှာပေါ့ဩတားလေးတို့သမီးလေးတို့မှာတက္ကသိုလ်အရေးချင်းမပြောနဲ့ွယ်သူငယ်တန်းအရေးချင်းတောင်မရှိတော့ဘူးွယ်ဆင်းရဲအပူတွေကထောင်ထုကြိတ်ချပြစ်လိုက်တာ ပညာသီးတွေအကုန်လုံးဆက်သွယ်ရပြသွားပြီဘလာတုံညဖြစ်သွားပြီဒါကြောင့်ဘာမှမရှိတော့တဲ့အတွက်ကြောင့်မလို့တုံညကပဲပြန်စရအောင်ပါကွယ်ဆိုတဲ့အနေနဲ့ဝါလုံးကစတင်တယ်လို့တရားဖက်ကတော့ပြောလို့ဖြစ်တယ်ဗျဒါကြောင့်စလာတော့ကအရှုံးနဲ့စခဲ့ကြတာပူပဲမဆုံးဆင်းရဲဒုံအရှုံးဖြစ်ပင်စခဲ့ပါ တွန်းကြတိုက်ကြလူဘဝဒုက္ခမျိုးစုံတာအော်အတွန်းနဲ့အတိုက်တရားလဲတဲပေါ့ဗျအတွင်းကလဲအတွန်းနဲ့အတိုက်တင်နဲ့အပြင်မှာလဲအတွန်းနဲ့အတိုက်တင်နဲ့တပင်လေးများလို့ပေါ့တပင်လေးဟာငငယ်လေးအရွယ်မှာတော့လက်တိုက်ခံရတာသတ်သားတယ်ကြီးလာတော့ကြီးလေးလေးများများတိုက်ထားခံရလေးကြီးလေးလေးများများတိုက်ထားခံရလေးဖြစ်တယ်လို့ပဲလူလဲအဲ့ဒီတိုက်ရင်ပဲ ကြည်လာလေးအတွန်းနဲ့အတိုက်တွေပေါ်လာလေကြည်လာလေးအတွန်းအတိုက်တွေပေါ်လာလေဒီအတွန်းအတိုက်တွေကကိုယ်မှစာမေးပွဲမေးခွန်းလို့ဖြစ်နေတော့တာဗျဘယ်လိုလဲဘာရသလဲဘာရည်ချင်းတက်လာသလဲနဲ့မင်းနေတဲ့အမင်းမျိုးပြဖြစ်လာတယ်ဗျတွန်းကြတိုက်ကြလူဘဝဒုက္ခမျိုးစုံတာအများမကူဆွဲမထူညာပြည့်ရထားလူလားမမြောက်ပါဖွားကစားကလေးလေးကို တကယ်လို့ဗောမိပါတွေကကဲသားလေးသမီးလေးအဖေတို့အမေတို့ဖွားမြင်ခြင်းကိစ္စပြီးပြီကွယ်ကိုဟာကိုကြီးတော့ဖေတို့အမေတို့တာဝန်မယူတော့ဘူးလို့များပြစ်ထားလိုက်စမ်းပါဘယ်ကလေးမှလူလားမမြောက်ပါဘူးဗျအလုံးပြည့်စုံပါဗျဒီလိုဆိုရင်ကျေးဇူးရှင်ကြီးတွေကျေးဇူးကနေရာမှာမဟုတ်ပါလားဗျ အမြမကူဆွဲမထူညာပြည့်ရထလူလားမမြောက်ပါအမြကြည်ရှုပေါင်းစုကိုညီလူစွမ်းရီတို့လူတကိုတန်ဖို့တန်နိုင်ပါတကယ်ဗလာတုံညာလေးရစပြီးတော့တစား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 မြေတရှင်ကရုဏာရှင်တွေရဲ့ကိုကြီးဆောင်ဆောင်မကိုရခဲ့လို့ဘဝသင်္นานကြီးပြဆရာကြီးရဲ့နေမလမ်းမှာစနစ်မှန်းနဲ့တင်ပြသွန်သင်ဖို့ကိုရရှိခဲ့ကြလို့ လူလားမြောက်လာကြတာလူရဝင်တဲ့ပုဂ္ဂိုလ်တွေတစားတစားဖြစ်လာကြပါတယ်အမြကြီးရှုပေါင်းစုကိုညီလူစွမ်းရီတို့လူတကိုတန်ဖို့တက်နိုင်ပါအရှုံးပြင်းစလူဘဝမှာအရှုံးပြင်းစခဲ့တဲ့လူဘဝမှာအလုံးဝိုင်းပြီးတော့ကူညီကြတာပါဝိုင်းကူပြီးတင်ပေးမှအောင်မြင်ပြီးတိုးတက်လာကြမယ် အဲ့တော့ဘွာလုံးကစတဲ့ပြီးတော့ပြေးလိုက်တာအတန်းလေးတွေရနောက်တော့အတန်းကြီးတွေရနောက်တော့ဘွဲတွေရဘွဲရပြီဆိုရင်ပဲလူဘဝမှာစာမိုးပဲအောင်ဖို့သေးကြပြီလားပြောမှာပေါ့ကလေးပြောတော့ပြောမှာဘွဲရတာဟာအောင်လို့ရတာလေဟုတ်ဘူးဘဝထဲကစာမိုးပွဲကိုမေးတာဟိုစာတွေ့နဲ့မပြီးသေးဘူးဘဝထဲမှာလက်တွေ့ဖြေဖို့အတွက် ဘွဲရပြီဆိုလုံလောက်ပြီလားမလောက်သေးဘူးတဲ့ဘွဲရတဲ့ပညာကလောကပညာပါတဲ့လောကပညာဟာလောကကိုအနံယူဖို့နည်းစနစ်မဟုတ်
lokawo antu bido ma anai yobo lela ten yutare pinyama ho loka auka nebo loka nauka laipo loka kaina lopo elo ane neta ten yulela jara tajo malau tebu loka pinya tayo ne hodi tuyan tiji makwera teba bu ya. အကောင်းဆုံးဆိုတဲ့အရာသာအလွန်ကောင်းတဲ့ဘဝအနှစ်တည်းနဲ့တွေးဖို့အတွက်လောကပညာလောင်းနဲ့မရသေးဘူးဗျာဒါကြောင့်ခန္ဓာကလူလျောက်တောင်းဆိုလာတာအာဘဝမှာအလောင်းနဲ့မလောက်သေးပါဘူးဒီခန္ဓာထဲမှာအကောင်းဆုံးနေရှိတယ်လို့ကြားဘူးပါတယ်ဒီအကောင်းဆုံးနေရအောင်ခွဲထုတ်ပုံနည်းစနစ်ကလေးတွေပြောပြပါဦးဒီဒုက္ခသစ္စာခန္ဓာတွေ့ရင်ဒီကြီးခွဲပုံနည်းစနစ်ကလေးပြောပြပါဦး ဆိုတော့မှမိဘစားတဲ့ကျေးဇူးရှင်ကြီးတွေကမပူနဲ့မပူနဲ့သားလေးသမီးလေးအမငယ်နဲ့တော့ပညာရှိသူတော်ကောင်းကြီးတွေနဲ့ဆက်သွဲပြီးတော့ပေးမယ်ကွအဲ့ဒါနဲ့ပညာရှိသူတော်ကောင်းကြီးတွေနဲ့ဆက်သွဲပေးလို့ဘဝအတုံးချနည်းစနစ်ပညာများလေ့လာခွင့်သိရှိခွင့်ရကြတယ်တင်ယူလေ့လာခွင့်ရကြလို့ဘဝထဲမှာလက်တွေ့ကြလေ့လာရင်လေ့ကျင့် လက်ကျင့်ရင်ဖြေဆိုတဲ့ဘဝရဲ့အနှစ်ထုတ်ပုံနည်းစနစ်တွေသိပြီးတော့မှဘဝဆံမွေးပဲအောင်းအောင်းဖြေနိုင်ကြတော့တာဗျာဓမ္မဆိုတာကလောကကိုအနှံယူပုံနည်းစနစ်ဗျဓမ္မဆိုတာလောကကိုစိန်ခေါ်ပြီးပေါ်လာတာဗျာဓမ္မဆိုတာဥစ္စာကဒုက္ခကိုစိန်ခေါ်ပြီးပေါ်လာတာဗျာ လောကကပေးတဲ့ဆင်းရဲအပူမှန်တမျှကိုစိန်ခေါ်အားပြရင်အနိုင်ယူပြီးတော့မှဓမ္မရဲ့လို့လောကထဲမှာပေါ်လာတာဗျ။ဒါကြောင့်အဲ့ဒီအသုံးချပညာရလာခါမှဘုရားတရားဆံမွေးပွဲတွေကိုအောင်းအောင်းဖြေဆိုတတ်မှာအဓိကတော့အရှိအပေါ်ကအတိနေနိုင်ဖို့ပါ။ဒါကြောင့်တရားလေးလာဖြစ်ကျင်ပါက လူဘဝထဲဆံမွေးပွဲမလွဲအောင်ရမှာတရားအတိလေးပါရလာမှာဟောဒီခန္ဓာတွေကစေရနာဒါနာထုတ်ယူပုံနည်းစနစ်အောဇီယတိလာဆွမ်းအားထုတ်ယူပုံနည်းစနစ်သမာဓိဆွမ်းအားထုတ်ယူပုံနည်းစနစ်ဝိပဿနာအတိဆွမ်းအားထုတ်ယူပုံနည်းစနစ်များနိမလာမှာရရှိပြီးတော့မှထုတ်ယူမှာထုတ်ယူနိုင်ပြီးဆိုတော့မှအောင်အောင်ဖြေဆိုနိုင်ကြမှာ ဒါကြောင့်တရားနာတာလဲဘဝနိဗ္ဗာန်သင်္นานတက်တာပါပဲကျူရှင်သင်္นานတက်တာပါပဲဘဝအတုံးချပုံနည်းစနစ်ဒုက္ခသစ္စာခန္ဓာဒူးရင်သီးချင်ကပ်ကြတဲ့အခါလမ်းသုံးလမ်းနဲ့ချင်းကပ်ကြတယ်ဗျပထမကလောဘမောဟဥဆောင်တဲ့ကုံကြတဲ့လမ်းဒုတိယကဒေါသမောဟဥဆောင်တဲ့ခုံကြတဲ့လမ်း တတိယကတတိညာဥဆောင်တဲ့ကုံရတဲ့လမ်းလမ်းသုံးလမ်းနဲ့ချင်းကပ်ကြလောဘမောဟဥဆောင်တဲ့လမ်းကချင်းကပ်တာကုံရကုံကြတဲ့လမ်းကုံရင်အကုန်ကြသွားတာဗျအချင်းကုံရင်လည်းအကုန်ကြသွားတယ်ကိုကိုအာမခံမမပေါ်မလာတော့ဘူးအရွယ်ကုံသွားရင်လည်းကုံရင်ကြသွားတာပဲဘာမှအာကိုစရာပေါ်မလာတော့ ပစ္စည်းတွေကုန်းသွားရင်လည်းကြသွားတာပဲတကူမှအာကိုစရာပေါ်မလာတော့ဘူးကိုကိုကိုကြွေးရင်လည်းကုန်းကြမိသားစုတွေကြွေးရင်လည်းကုန်းကြဘယ်သူပဲကုန်းကြကြီးပဲကုန်းကြဆိုရင်ဒါရှုံးတာပေါ့အဲ့ဒီကုန်းကြနည်းနဲ့ချင်းကတ်တာကခုနပဂတိဒူရင်တိကိုလက်သေးနဲ့ထိုးခွဲနေတဲ့အဆင့်ပဲရှိပါသေးတယ်စားဝတ်နေပလောက်ကြီးပြည်လေတဲ့ပျော့ပျော့ ชวยชีเดเปียวๆงวยชีเดเปียวๆบาดีชีเดเปียวๆปกติตุยินทีโกละตีเนโทคว้เนเดอะเส้นเมชีบาดีเดตะเกออ่องเมียนตุยเยชิงกันนี่มะหุเตบาที่ทุกขะทิสสะขันธ์2ยินทีชิงกัดเดอะกะกုံจะนี้เนชิงกัดเยนออะชงเผ็ดโกเบยาวเลยเมคုံฉะสุดาโดตะโมหะอุซองเดลังกะชิงกัดทา စိတ်တွေပူလောင်ချောက်ချလာတဲ့အခါတိုက်ဘဝအောက်ခုံချတာမျိုးတွေမြင့်ရာကနေရာခုံချတာမျိုးတွေဆွဆွခုံနေအောင်ပူလောင်ရတာမျိုးတွေအဲ့ဒါကခုံချတယ်လား
ကုံချတဲ့လမ်းကအချင်းကဒါလည်းခုနပဂတိတူရင်တိလက်သေးနဲ့ထိုးခွဲလို့လဲစုတွေစုသွေးတွေထွက်နေတာနဲ့ပဲတူပါတယ်တဲ့အရှုံးပါပဲတတိညာဥဆောင်တဲ့ကုံရရတဲ့လမ်းအဲ့ဒီကုံရရတဲ့လမ်းကချင်းကတ်ထာမတူရင်တိခွဲတာနိမလမ်းမှဖြစ်သွားတယ်ကုံရရတာကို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 ကျွေးရင်လဲကုံရင်တိလာသမားတွေပညာပြန်ရတယ် မိသားစုကျွေးရင်လဲကုံသွားရင်ဒါနာတိလာဘာဝနာပြန်ရတယ်အချိန်ကုံသွားရင်အချိန်ကုံတိုင်းကုံတိုင်းတရားစွန်အာရီပြန်ရတယ်အရွယ်ကုံသွားရင်အရွယ်ဒီအကန့်လိုက်ကုံသွားတိုင်းကုံသွားတိုင်းအပုဇ္ဇယတရားစွန်အာရီကြံနေခဲ့တယ်ဘာကုံကုံကုံနဲ့နောက်ကအရာတွေကြံနေခဲ့တော့ကုံရနေနေချင်းကတ်တာအဲ့ဒါမှအောင်မြင်သူတွေရဲ့ချင်းကတ်ခြင်း ရှိရနလန်းနဲ့ချင်းကလို့ပူလောင်ဆင်းရဲနေတဲ့ပုဂ္ဂိုလ်တွေပစ္စည်းထုတ်ကြည့်တဲ့ကိုင်းပူလို့ပစံထုတ်ကြည့်တဲ့ကိုင်းပူလို့အဲ့လိုနေတဲ့ပုဂ္ဂိုလ်တွေကိုပညာရှိသူတော်ကောင်းကြီးတွေကဟဲ့ဟဲ့ဟဲ့ခန္ဓာတွေ့ရင်ဒီအဲ့ဒါလိုမခွဲရဘူးဟဲ့အဲ့ဒါလိုမခွဲရဘူးဟဲ့အဲ့ဒါလိုခွဲရင်စူးစူးပြီးဒုက္ခရောက်မယ်ဟေးအရသာအလွန်ကောင်းတဲ့ဘဝရဲ့အနှစ်ဒီခန္
adina tamba dita sile segalia tu yendi kue bo ni sene ko piara ya tadi lene te jaka in kue nyan tate te kline kue no su te che me su ya bu kue bawa kana de ma akong song pi te ayata te kong ne apu mio zong ni ko che che nying doa zin ne ne dokka di apu ga long mo bi do anan yu doa nai ne อาจารย์ตาซงซ้อนเอาก็ไปซ้อนနိုင်เนี่ยบัวอนิจจังมาดิโลคွဲกว่าตะติเนี่ยไก่ไปญันฑะแท้แท้ก็เลยเนี่ยคွဲอ่ะเด้กว่าโซดขันธ์ดุยินทีคွဲบ่นิสนิทตีตัวดอกคุณบกติดุยินทีคွဲได้ลูกอ่ะซ้อซัวนี้มามาลุสุติสุนิดะเลยดุเดียวก็ลาพี่တော့นิลันไปโลคွဲတော့มาတွေ့တော့มาจิซุติ่นไล่ถาบ่าเนี่ยเปาะ အဲ့ဒါမျိုးလို့ပေါ့ဒုက္ခသစ္စာခန္ဓာတွေ့ရင်ဒီကြီးခွဲပြီးတော့ဘောဂခန္ဓာတွေကအနှစ်ထုတ်ပုံနီးစနစ်တွေကိုနိမလမှာပေးတဲ့ပုဂ္ဂိုလ်များတွေ့လို့ရှိရင်အာကျေးဇူးတင်လိုက်တာကျေးဇူးတင်လိုက်တာအာကျေးဇူးတင်ခြင်းများဗုဒ္ဓကိုတင်ကြပါဗျာကျုပ်တို့ဘုရားတင်ဖို့မလိုပါဘူးဗျာကျုပ်တို့လမ်းညွှန်ပေးတာဗုဒ္ဓရဲ့လမ်းညွှန်ချက်အတိုင်းပေးနေကြတာပါခင်ဗျာတကယ်တမ်းကျေးဇူးတ
ဒုက္ခမျိုးစုံနာဒုက္ခမျိုးစုံနာအမြတ်မကုအမြတ်မကုဆွဲမထူညာဆွဲမထူညာပြည့်ရထပြည့်ရထလူလမမြောက်ပါလူလမမြောက်ပါအမြတ်ကြည်ရှုအမြတ်ကြည်ရှုပေါင်းစုကူညီပေါင်းစုကူညီလူဆွမ်းရီတုံလူဆွမ်းရီတုံလူတကောလူတကောတန်ဖိုးတန်နိုင်ပါတန်ဖိုးတန်နိုင်ပါတရားလေးလားတရားလေးလားဖြည့်ကျင်ပါကလူဘဝထဲစာမေးပွဲစာမေးပွဲမလွဲအောင်ရမှာမလွဲအောင်ရမှာဘုရင်မဆုံးဘုရင်မဆုံးဆင်းရဲတုံဆင်းရဲတုံအရ
lula mamyaupa amyajishu pangsu kunyi luswan yito ludako danpota naimba daya lila chichimbaga lupawate samibwe malwe awyama dayang lupawate ga letwe samwebwe awboa po pi lo ye chi ba ya letwe samwebwe awbo so yin adika a phyin a shi a po ga ati ne na ya me oh mye the pin le de ga le tin bo do tamban do motto do so de a ya ri ha lo khat a ne set a ne thru ga yi bo ga twa ni ja da wo le tamban do motto do tin bo do le tamban do ga do lo khat a ne yi bo ga ni twa ni ja motto do tin bo do ga set a ne yi bo ga twa ni ja ซี้ตัวเนี่ยปกโกนี่ก็ลุยย่าอย่างอันเตซองโหลฉันๆตาตาอย่างอันเตซองโหลตัวจ๋าเด้อเปียเลตัมมังก็เลยหลอกคักอ่ะยัดไล่ตาเนี่ยเหมี่ยวโดดาเปียมะไถ่เนี่ยเหมี่ยวมาเปียมดอโดเต็มบอโดก็เลยเสร็จอายัดไล่ตาเนี่ยฉะแลฉะแลเนี่ยเหมี่ยวโดดาเปียเปียไอ้เดี๋ยวมาวนไปเนี่ยปอกตัวยินยีเดวนพี่รอเหมี่ยวดอมั้ยเปีย လေတမ်းမန်းတို့မော်တော်သင်္ဘောတို့ရေတဲ့မြုပ်သွားရင်ရေအောက်ကိုလေသင်္ဘောလေတမ်းမန်းမော်တော်သင်္ဘောရောက်သွားမယ်ပေါ့လေအောက်ကိုရေအောက်ကိုရောက်သွားကြရေအောက်ကိုလေတမ်းမန်းရောက်သွားမယ်ရေအောက်ကိုမော်တော်သင်္ဘောရောက်သွားမယ်ဒါဆိုရင်လေပေါ့တမ်းပန်းပေါ့မော်တော်ပေါ့သင်္ဘောပေါ့ပါသွားသူတွေလည်းရေနဲ့ပြဒုက္ခရောက်ကုန်တော့မှာပေါ့ဗျအဲ့ဒါမျိုးလို့ပေါ့လူဘဝမှာခန္ဓာရှိတယ် ပစ္စည်းရှိတယ်မိသားစုရှိတယ်အလောက်တာဝန်ကိစ္စရှိတယ်ခန္ဓာဆိုတော့ဒုက္ခရှိတယ်ပုထုဇဉ်ဆိုတော့ကိလေသာရှိတယ်ဒီအရှိတွေအပေါ်ကတတိညာဆိုတဲ့လှော်ခတ်အားနဲ့ဆက်အားနဲ့သွားနိုင်မှာလူကိုချမ်းသာအောင်သူတို့လုပ်ပေးမှာဗျဒီအရှိတွေအပေါ်ကတတိညာအတိတရားနင်းနိုင်မှ လိုရာရအောင်သူတို့တဲဆောင်ပေးမှာအရှိတရားကိုယ်ကိုတဲဆောင်ပေးမှာတတိညာလောကအားရလိုက်ရင်ဆက်အားရလိုက်ရင်အရှိတရားမျောတော့မှာပေါ့ဗျာအရှိတရားမျောပြီးခုနဝမ်းပိုက်ပေါက်သလိုပဲရေတွေဝင်ပြီးတော့အရှိအောင်မှာအတိမြုပ်တော့မှာပေါ့ဗျာအတိမြုပ်ရင်လူပွားမြုပ်ပြီဗျာအရှိအောင်မှာမြုပ်သွားပြီဆိုတော့မွန်ချက်ပူလောင်ပြီ အဆိုးဆိုတဲ့ဆင်းရဲအပူအောက်မှာပဲတဘောလုံးဆင်းရဲပူလောင်စွာနဲ့သွားတော့မယ်ဗျအရှုံးသမားပုံစံနဲ့ပဲအဆုံးတက်လိုက်ရတော့မှာဗျတရားတတိညာကအရှိအဘောကအမြဲတမ်းသွားနိုင်အောင်လေသံမောဟောလောကအားနဲ့ထိတ်နိုင်သလိုသူကထိတ်မေးရတာဗျခန္ဓာအရှိအဘောကပစ္စည်းအရှိအဘောကကိုယ်ရှိတဲ့အရှိတွေအဘောက မြတ်တန်နေပြီးတော့ထိမ့်ပေးရတာဗျမတော်သင်ဘက်ကိုရေပေါ်မှာဆက်အားနဲ့ထိမ့်ပေးသလိုပဲသူတို့ကလည်းအရှိတယ်မှန်တမျှကိုအတိဆက်အားနဲ့ထိမ့်ပေးကြရတယ်ဗျအဲ့ဒါမှဘဝထဲမှာအောင်မြင်သူဖြစ်ဖြစ်စွန့်အားကိုရအောင်လူနိုင်ကြတာအဲရောက်လူဘဝထဲမှာဘဝထဲကလက်တွေ့စာမေးပွဲအောင်ဖို့ကဘိုးရေးကြည့်ကြတယ်ဗျ စာတွေ့ဆိုတာဟာလက်တွေ့မှာအောင်မြင်အောင်လေ့လာခြင်းဖြစ်တယ်အတိကဖြေရမယ်စာမွေးဘွဲကလက်တွေ့သားဖြစ်တယ်လက်တွေ့စာမွေးဘွဲကလည်းစောစောကပြောသလိုပဲမျောနေစရာမလိုစောင့်နေစရာမလိုဘူးအခုပဲလေ့လာအခုပဲလေ့ကျင့်အခုပဲဖြေပါသူကအဲ့လိုသွားမှာလေ့လာရင်နဲ့လေ့ကျင့်လေ့ကျင့်ရင်နဲ့ဖြေကိုယ့်ဟာကိုယ်အမှတ်ပေးကိုယ့်ဟာကိုယ်စစ်စစ် အောင်ဖဲရမလားမရဘူးလားကိုယ့်ဟာကိုယ်စစ်စစ်ပေါ့ညပိုင်းရောက်ပြန်စည်ရင်ချုပ်ပေါ့ရေးကြည့်တာသူကရေးကြည့်တာစာမေးဘွဲဘုရားထဲကစာမေးဘွဲမေးခွန်းတွေက
ซาเวเตยีบิรอเมดะแลบ่ฮู้ดอมิสิเนี่ยแลผัดโลไม่อยากอูเปียนุ่นเนี่ยเมดะเมคว้นเนี่ยแลบ่ฮู้ดอนานเนี่ยแลไม่จ้าอยากอูเปียเตยตบอเนี่ยเมดะเมคว้นสอเตยอติญญาณชื่อเตยปกก็มาบ่เมดะเวไปโลผีอ่ะมาเวสอตีดาเปียเตยอติญญาณชื่อมาเตยตบอเนี่ยเมดะเมคว้นเนี่ยโกอ่องๆๆแม่อยากอ่องๆแม่ตามากะ ไม่พอในบางอย่างจังคงรู้มาดีบางอย่างพิสูจน์ได้แต่อย่างเดียร์อดีตยังใช่ไหมมีเรื่องไม่ควรหัวที่ได้เดียร์อดีตยังไม่ใช่เดียร์ปกติจ้าหรอกอ๋อโบนี่นี่ตาตาไม่ได้ต้องพามีมันก็มีที่บุอ๋อไม่ควรตัวมาปอกเดียร์อดีตยังใช่เดียร์ปกติหรอกบ่ปอกเดียร์พี่นายเนี่ยเดียร์เอ้อส่วนใหญ่บอกว่าเดียร์สามวันไปพี่บุ เนี่ยบูดาก็นิพพิทาเดลันสินเลี้ยเช่อตัวจบอายุมิจิเม่เด็กก็ปัจจันเจสงสังอาทงอากงจูซายาสามวันไปอาวุจิเย็นเนี่ยสาธุไปพิพิเลตุไปพิพิอาวุจิเย็นปัจจันเจอาลงโกจูซาบาปัญญาลงโนจีปัจจันทาเดปัตยาติยาปารมีเสบะปัจจงเสสุญญิงอาบาสริยาตงบะ ไปได้สิ่งสุดาเยดเวทาลมยาอากงส่งยาเดอิจัดขานาเสียเป็นตะคุมาเยดเวทาลมยาอาลงส่งลอยยาเดอัตโกดองเยดเวทาลมยาอาลงส่งลอยเนี่ยนะขันยาเดอาลงคักเคเรบาดายาเดเอร่าตะคุมามาจำบุนอตะคาเลจีเนียวลิลลิลลาลิลลิจิลิจิเนเลพี อารมณ์จูซาดาบยาปัจจันเจกุตะคุมามาจัญญาบุบยากวัจจอมเนนบุบยาโตตุเบสารุสัมมุเวพิเมปกโกมยาเลปัจจันเจบาตายะ6บาตาโต6บาตาลงอารมณ์เลล่ะอารมณ์จูซาติดาลิเนโตบิรออองนาล่องเนรอที่ออมมากะลิเนรอติ้นติ้นโลเมยาอูยิจิดาบัวเทมาพิยามากุมติดาริยามยาจิจังมาตายองปัจจันดาอารมณ์ ลีลาบาเตยูบาจูซาบาบาวะเทกะเล็ดด้วยสามุเวผีโซจะแม่ปกโกมะแลปัจฉันเจอาลงโกจูซาบาลุปวะเทมาอโตจุกะรอลีบาตาปัจฉันมาเดยาลีบาตาอองเนปกโกมะนิฏฐะปิยาอะมะอโจแลส่องนะปิยาตันเตยะหนองยีแลอาลงสิเออองลันเซนะปิยา เลบาตาสุราอเมียนโนโจนิบิตาบาติดานาบาตายะกะตะคุเนติลาบาตายะกะตะคุโตมตมาริบาตายะกะตะคุเลวิปัตตนาบาตายะกะตะคุเลบาตาปัจฉันทาบาเดลุตาอาลงอตั่วบาพุทธบาตาเวอตั่วเยโลบ่ห่อบาวุลุอาลงอตั่วปัจฉันเนบาตายะปาเปลุเวพี่ๆ เลบาตาเอามาเวตะเกเอาเมนะหลุขึ้นมาบาปัสสันเนปอเดปิสิริปอเดโซเปแมกุณะเปียวเดมอตอตินโบกะยีออกย่องเนตะโลวันไปปอกปิ๊ดอยีออกมาเมียวเมียวนี่เดะตะโลอะชิริออกมาเมียวเมียวปิ๊ดออกมาดีขณะเดะอะก้องซงโกตะคู่มาเลยมะทุ่ละยะเวเนตะบวะงวนจัดตัวเนี่ยปิ๊ดตัวจะมาบาอะชงตะมาปงซันเนี่ยเวปิ๊ดตัวมาบา เลบาตาเอามาเวเอามาบาชาวบาตาปัจจันยังชาวบาตาลงเอาอองผีไหนมาเวตุกเอาอองเสียงแท้ๆมาตะบาตาจะยังแลตุกเอาอองเสียงแท้ๆมาบ่ฮู้รูปว่าปัจจันทะเดเลบาตาเลบาตาลงเอามาเวเอาเมนเนี่ยหลุเดียวเยลุอติมาปิมาบาเบอะเส้นเบผิดๆเบตุเบผิดๆเสียงเบผิดๆยะหันเบผิดๆหลุเบผิดๆอะลงหา ภาษาทรงออกมาตะเกออองยามมาบาเบบาตาหายังไม่จีเตผู้เยลุเลยนอกชื่อยามมาบ่ป่าบ่นี้ท่านลงยามแม่ลงติบาได้อย่างภาษาเยเลขุลงโกไม่ติเตยันติอองเจญญ์อองลีลาบาเล็ดตุ่ยจาจาเลเล็ดจิมบาผีสั้นจีบาผีเดสุดาเอาลงในจินติเปลี่ยนผีนี่ดาบาเวลุสุดา อันนี้ได้ยังไหมอภิเษกได้ยังไหมอติได้ยังไหมจะต้องกู
Anita de abu bo de loga de ee chan chan ni de po. Ashok bo de loga shen shen li ni de po. Sunyang klo de geng geng shen shen ni de po. Ashok abu ja de ma dea tan kwen ne mi ro. Abu ashok keng ao ni de po. Nizin lo de te ma. Poa ni dea son ari. Dea tan kwen ne mi ro. Sway to yu de po. Anita po le lo de. A pi de po. Pi de ga na miu. Along at you a carry war. Be lay dwa on pide a pide. Some may wear make when mean it, Bellule, Paya the lay, Pay ye chant at the lay, Satibian. Made a medieval, let with Jaja, a low lobia yen. Be on pide a pia demu. Along at you a carry go. Be la on pide a pia demu. Made a make when go, a low ne let with Jaja. Aung pi bia nan de a pi ya de myo a di a pi na myo long le ya ma lu bo wa ma phi dat de lo kho ba de a phi dat ya me o anita lo a phi dat yin a ti ya dat pi da ba da ya anita ya me a phi dat ya me a ti dat ya me le ba da aung tu ga do a long dat pi da ba bya da ya le ba da long lo at ba de Ayam biatan je song song atong akong cho zaya. Masu sura gado malu piyong. Jalo malu loyong. Toto topo. Toto lila lichina gado. Alome lila wa. Neka dudiyaga. Ajamashi song abiyan se adhan maman cho zaya. Ajamashi. Asam abya cho zaba. Nizem maman cho zaba. Pia along nojima, tapawa, ma nami yubo. Amadan kekela de bada yadi. Pemala de way di boro nale uma manaba. A samapia delazat, chuzaro mugere. To dove. Sadri, samu webshizu jamia buku di leve. Taneta, tamachin, dema, nizi mama. She a diga no at the ajizu juniao. She ye chinga no a ye ching ajizu juniao. She sang you got no song, you are Jesus to Neo. You change it there, Neo. A summer beer, Maman Josaba. What am I let with Jaja? Some of the beer, my book, my letter, do it. Nizzy, Maman Josaba. A summer beer, Josaba. Awan Jay, a summer beer, Josaba. Manea, Talarani. Hey, Nabuama, ba, ye jeez only qua, qua go mechi. Go out of Pile. Hodi canadema a cong song so de a yari. So so sees he do ya poga. A ye jizo. Janaria. I don't a chance he doyen. To Langulan Languego Mari. Lama queame. Aum me musura, Hodi. De ya song abe pide. Diamane eata. Pedwazia, shishi, balusia, shishi, payashi, impida, be. พระญาติยินดีดาก็อยีเชิญสิบโหลปีดาปฐมบันโนลิลายาดาบ่เอยลิลายาได้นอกเป็นจรอติวุตติเนถิ่นดายาได้อติดิพอๆลาอติเนพอๆไปยาได้พระญาติไปดอตติปอไปดออติดิแลป่นลาเด้ยะถ้ากองพระญาติยะถ้ากองเนยาเด้ยะพระญาติยะถ้ากองเนกุสิยะถ้าซูดิเพชาแหนเด้ยะอิร่อ ตติปอล่ะတော့อติแลปอล่ะอาชีอปอก็อติเน้นๆได้อี้เชิงก็တော့เล่นเงินไปเปียมะเนเอียถ้าพญาเนี่ยยังตรึดตูเนี่ยพญาเนี่ยไม่ตรึดอ่ะตูปุ๊เนาะไม่ตรึดปุ๊พญาเนี่ยไม่ตรึดอ่ะตูอ่ะอาชีก็อปอก็เนาะอติก็ออกก็เนาะยีออกมาหลิ่มยุบตูโลไปဖြစ်နေတာပဲเนาะยีออกมาหมดตินพอยุบနေตูโลไปဖြစ်နေมาပဲเนาะเออแล้วบัวสัมภิไปชุบနေมาပဲ พระเตยเนี่ยสะเดปกโกก็ตติปอเดญาณป่วนเดอาชีอปอก็อติเน่ไหนเดยีปอก็ลิตันมามอตอตินปอตวาณีตโลอาชีอปอก็อ้อมเมียนตูปုံซันเนตวาพี่รอปอเตยอะกองนี้โกถုတ်อยู่ไหนเนี่ยบยาปอซัมเมเบ้โกเล็ดด้วยอองอองพี่ซูณีจินดีเป็นเลยดีขนาดเตยอะกองซูเหมียวโกสวยถုတ်อยู่นี่ดา ba ได้อย่างนี้ได้มะเนี่ยอย่าถ่าดาเนี่ยบาตา 4 อย่างสะลงอารมณ์อเยจี้ได้จังมะลุ 4 บาตาลงมั้ยผีอ่ะมั้ย
Ati netin lilaba, lechen jiwa, lechen neye nebe pshie jiwa. Iya tada ne paya yika. Paya go paya luwe nga kata bilang, ha ayoko kato madila. A nyane tato dencha paya di, ayong yume paya di nga ayong yubiro. Jihani den kalu yarwa, dana badaya, palu dani ma asyong kayamle. Oya ma bo. Dide dana yang pangka me, songka me, simika me bo. Dana badaya, daya ma asyong kanan buli. Lupu waga yedai, nidai, aching dai, putan nida. Ariya dakaung le go yubiro, hobya mita zuri abo ma, amin shen wade. Ada asyi abo ga ati nene ne so ano. Mita zuri go, parimi pshi pete, kutu piu pete, aslugan pokuri, nga ene ma ne yene, bawa ane toyo naibo adwe, turu laku nijara no, ato jizu jira, turu kunyi belu da nga ene ne yene, liba da aong pshi naina, turu doro jizu jire lo, elu mita zuri go, parimi pshi pete ne ne, dolai ma chong chong chi chi, bobo baba, สิ่งนี้สิทธาลีดีกว่าที่ขาดเนี่ยมาพี่เนี่ยแทงยาดาคุณอันนี้ได้สุดาลีดียาลาเรียบยาพิทาจุดีกูไปดาดานาปงจานเนี่ยไปดาลาเรียบยากงจานี่เราไม่ไปดาบุเลยตัวยันที่ขวัญดาบีเลยกงยาเวพี่ยามาบอกงยาเราเวพี่ยามกงยันจับีดาปูเนี่ยเชื่อมาบอกงยาเรศมาเอาเมียนดูปงจานเนี่ยสองอาทิตย์ดาลามาเมียมาลามา แล้วพยายามจะกังเลยอยู่ไปดูมิตาจูจีดาดานาบาดายาพีเรนเนเนจีบาบยาสีเวราพ่อข้าไปยังไม่สวยสิท้าไปดูไปบากันไปบาบยาเอราสเวนดานาพีเดบยาเสกาลีกาลีสีดาดอมะบูไปดูก็ไม่สวยสิท้าไปจีบาดานาบาดายาเอาเมบยาในงานอวดอควันซาวนาโอสวยมิโยสิไม่สวยสิท้าท้าไปจีจามาบยา พระยาศิยาดักกองเลียรู้อาชีพบอกว่าอดีตเนนันตุการอเยี่ยเช่นชีวิตกูอบยากงจานี่ต้องมาปีทว่ากูอยากกงยาไปพี่อังไปมาอยากงาปีได้เลียทะเลาะกุลีปีได้เหยียดอาชีพน่ะเพื่อสลงกูเพิกายโฮเพิกายโฮแต่งแต่งกันตลอดไม่ยานเนาะอันนี้อาชีพยาระเอลูกกงยาเรียนนี่สูเอาหน้าบ่อยามีตาจุดีจะทัดจะทัดจุ้ยไปยังเลยเฮ้ยเมนูกูจุ้ยนั่นน่ะง่ายยาดันทองนั่นลีจุ้ยนั่นน่ะเฮ้ย อามาดันจีเจเรบูดาดาดนายรนาจอบมาจุยยาราสุโรเมโนจุยยาราตัดตัดตัดจุยเย่ไม่พอในบ้านที่มะกงในเนี่ยตั้งแต่กรีมากัดดันนาดิงาพยัญพยัญยาเร่เฮ้เมโนจุยยาราเตจุยยาจนนับปลาละเอามีบยาเอามีบยาตันเนตันเนสุสังอาปลาเฮงาสุปลาเจเชมาลาวท้ากรีเรจงทายาเดจงสีกันเลยมาตัดตาลาบูกงจ้ากามยา โดโดสิ่งนี้ผู้กองโชว์มีบ้าอันเลวสงดานาบาดายกลีดออกมาจริงๆเอาไม่เล่นลายที่บาลาสุดที่เป็นเจ้ามาบ่บ้าโชว์มีบ้าเลดเวสามือเวชงนักหัวเจ้ามาสาดเวชงนาเดนนาเดียเลดเวชงนักมาเด็กเห็นนาเดียในเดินลีบาดาอากุเอาในนานโอแกพยายามมาจรรย์นกงตีลาสาวตีลาตีลาละ แต่ในหลวงสั่งเลยไหมตีลาบาดายาแล้วเอาองค์พี่บ้างพยายามมาเบ้แต่ที่เนื้อเรียดเว็บดูพยายามวิชิโกพยายามอายุมิวเมตตาบุตรเลวันเลสัตย์สุสัยตมารีบาดายากลิ้งงามเนี่ยเนื้อตลาดเสกวันแล้วก็หลุดทารานิสัยงามเนี่ยอายุเยอะไปเลยบ้างนอกจากจะจะเซมเนี่ยบ่บ้างหลุดทารุดออกมาพี่ผู้เลี้ยบ้างคุณอาศัยส่วนนักวันนั่งร้องหัวบ่บ้าง อาศัยจงอภิวันล้มอภิวันอาศัยอภิวันนี่อาทิตย์ยังอะไรท่านเนี่ยละแล้วตมารีบาดายากลิ้วเล็ดเว็บเชี่ยอาทิตย์ตะกงลีอยู่เองลูกเดียดมาตัดที่วันเรียลีเนี่ยเชิงกันเลยใส่กันเลยเชิงกันเลยใส่กันเลยฮอดาปีโดฮอดาลูกเมฆดาลีปีดานี่ดาลีลูกมะเขวโอ้ลังกาลาเปล่าบีญาลังเป็นมะฮูลาเขวญาลังปีโดเปล่าบ่ ตัดที่มาบาลเลสลามหาเวตัดที่บาลเลสลามตัดที่บาลนั่นเนาะเชิดแล้วงกรีดตันตันเนี่ยมูลาเวยานีบาปวยลายจ้ะเออเนี่ยเทียร์อะไรคุณอ่ะอันนี้จะสุราลีโปลาร์จ้ะ
anedado apsida apsidado atiyala tapida le tamari badaya kali di medali di babu lo daka senye no nyampon lo ya kana asile nyane chi lo wipadana tili di babu lo pia asile me libada aong psita le libada sabi li jenta le adi da kauni wo be lo tebe yao yo da sabi tana no ทำไมว่าเหยาะเลยเอ้อสาผีฐานะเนาะเลบาตาลงอ่องๆอ่ะผีมาไม่พอจองได้หยอกปิเนาะเลบาตาอ่องๆเนาะผีมาเอ้กะลิทิ้งหยาบีเฮ้เลบาตาอ่องๆผีมาเสยอมปิเนาะเลบาตาอ่องๆผีมาเฮ้เสไว้ปิเนาะเลบาตาลงเนาะอ่องมากว่าเดี๋ยว พอได้อ่ะสัมมิกวนเนาะตะแยกก่งตัวเองไอ้เลบาตาอ่องท่าได้ปกปู่คุณน่ะอเนตะลูกเนี่ยล่ะป้อๆๆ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 
ตรีญญะเลยสิยะถ่าไล่เลยบาตาอ๋อเนี่ยเปียตะยอเลยบาตานิสินอ้าอ๋อผีทําไมสากันนี่ยกไปซื้อยินอ๋อมะเนี่ยซ่าดาดิกုံบะปล่องบะจะเปี่ยวมะเลยตัวจะรู้หิเปลี่ยนซ่าเปลี่ยนน้องฮะอนิสาฮะอนิสาฮะไปเตซ่าละรออ๋อทุกข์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  ก็ขันธ์อาจิโกนอกตะโลโกอโลตะเจ่มาไม่ไล่เดนัตตานัตตานัตตานี่มะก้องแท้มะก้องลายอ๋อพ่อญีปู่กูชื่อมาท่าดอกเลยตะติญญาชื่อมาท่าดอกกูอะชื่ออปอก็อติเนยามีโซดะอะไดอติเลชื่อมาท่าชูซาโรดาเปียธรรมินสายเนี่ยอนิจจปออองสาดัดเดทุกขปออองสาดัดเดอนัตตปออองสาดัดเดตะติมาท่าโลตามะปอดาเปียขันธ์อะไตป่วนลินน่ะ เป็นเนี่ยพวาดุงว่าจะป่วนๆเลยนี่พวาขึ้นดาวล่ะเปียตะบวาลงเบ้ฉินะไม่ป่วนเล่นได้ฉินชีได้เลยเปียตะดิเนี่ยพอไล่อ้าลงมาป่วนๆเลยพอลาจ๋าจีบาบาพอลาจ๋าจีบาแล้วอาจารย์มาชีซ้อนอภิยันเสยอาตมมันจูซายาต้องกากาลชีจาจูซากาลวนซวยซวยชียาพะยาลองดอจีมาซวยชีไล่ทากะบามาซวยชีซ้อ ဒါကြောင့်လည်းဘုရားဖြစ်တာပေါ့ဇာတိစာမွေးပွဲဖြစ်မဲ့ပုဂ္ဂိုလ်လက်တနှစ်ဆိုတနှစ်ဇွဲရှိရှိလောက်ပါမလောက်တစ်ချက်လောက်ချင်းလေးမလောက်စားမှာနဲ့ငါဟာစတဲ့နေတဲ့ပုဂ္ဂိုလ်ဟဲ့ဒါမှစိတ်မဝင်စားပါလုံးမလဲကွဇွဲရှိရှိစိတ်ပါဝင်စားကြလောက်ရမယ်ဆိုပြီးတော့ဇွဲဇွဲမြဲမြဲလုံးနေကြအချိန်လောက်တင်းနေကြအချိန်သင်ဖတ်နေကြအချိန်လက်ချင်းဘဝတဲ့လက်တွေစာမွေးပွဲဖြစ်နေတဲ
ကောင်းဆုံးနေတွေ့ခြင်းရဲ့တန်းနဲ့ဘာလို့မတွေ့လဲအဆိုးဆုံးကိုဖြတ်ကျော်ပြီးအကောင်းဆုံးနိုင်ယူခြင်း အကောင်းဆုံးနေတွေ့ခြင်းရဲ့တန်းနဲ့ဘာလို့မတွေ့လဲအဆိုးဆုံးဒီကိုမဖြတ်ကျော်နိုင်လို့မတွေ့တာအဆိုးဆုံးဖြတ်ကျော်နိုင်မှာအကောင်းနဲ့တွေ့မှာစေရနာဒါနကလည်းဒီခန္ဓာထဲရခွဲထုတ်ရတာအပြင်ကဝတ္ထုဒါနပဲစီမံလို့ရတာတိလာအားလည်းဒီခန္ဓာထဲရခွဲထုတ်ရတာခုနဥပုသ်ဆောင်နေဒီခန္ဓာထဲရခွဲထုတ်လို့ရတာဗျာတမာရီအားလည်းဒီခန္ဓာထဲရခွဲရတယ်ဝိပဿနာအားလည်းဒီခန္ဓာထဲရပဲခွဲထုတ
ya tabi nizim. Mamman le lop, suwe suwe mien mien le lo. Da so, awaya me, sikta cha. Malau naine, mapshi naine, badaya dekuma mapa. Lubada liya, lune danyong da bia tantara pshide. Lu ikan lo ya ma. Le, lo liza yuti nya suan alun tewa. Sik pa le pa lo pa. Lili saza lo pa. Pea long no jiha. Adai kodong sonya me, amadang kekele badaya diko. Sik pa le pa, lili saza lo kelo.
ပုတ္တအောင်လက်မှာကြည်ရခဲ့တာဗျာစိတ်ပါဝင်စားစွာနဲ့လုတ်ခဲ့တာဗျာဝတရားကြည်ဝတ်ကြည်တန်းကြည်လက်အချင်းစီယုံအရေးအတွက်စီယုံလက်လုတ်ခဲ့တာမဟုတ်ဗျာစိတ်ပါလက်ပါလုတ်ခဲ့တော့တူပဲစာပြေစာမှုပဲဖြစ်မှာပုဂ္ဂိုလ်စိတ်ပါလက်ပါလုတ်ဘဝတရားလက်တွေ့စာမှုပဲဖြစ်သူများလက်စိတ်ပါလက်ပါလုတ်လေးလေးစားစားလုတ်ဧကံအောင်ရမည်တဲ့ဗျာ နိလန်လေးသွဲပညာကျွဲခန့်ထဲဆွမ်းပြီးဝတ်တရားလေးလာဖြစ်ခြင်းပါကလူဘဝထဲစာမေးပွဲမလွဲအောင်နိုင်ကြဒါကြောင့်တရားနာတာလဲဘဝနိဗ္ဗာန်သင်္นานတတ္ထဇဖတ်တာလဲဘဝနိဗ္ဗာန်သင်္นานယူတာဒါကြောင့်တို့သိတဲ့အချင်းကစာပြီးတော့ဘဝထဲရဲ့စာမေးပဲတို့အကုန်အောင်အောင်ဖြစ်မယ်ဆင်းရဲနဲ့အပူလာရင်အေးဟုတ်တယ်ခန္ဓာငါးကိုအဲ့ဒါရှိတယ်ဟဲ့ အဲ့ဒါကိုဖြတ်ကျော်နိုင်မှအကောင်းဆုံးနဲ့တွေ့မှာဖြတ်ကျော်ဖို့နည်းစနစ်ကလည်းအရှိအဘောကအတိနေရမှာတဲ့အတိမြဲဖို့ကလည်းတတိဆွဲမှဖြစ်မှာတဲ့ဆိုတာလေးနဲ့ကြိုးစားကြရုံပေါ့ဗျာဒါလေးတစ်ခေါက်လိုက်ဆိုကြမယ်ပြထမ်းကျဲဆုံးဆွမ်းအားထုတ်အကုန်ကြိုးစားရအကုန်ကြိုးစားရအချမ်းမရှိ စွမ်းအပ်ပြည်ယံစိတ်အသံမမှန်ကျူးစားရကာလရှိကြကျူးစားကလွန်စွာဆွဲရှိရအလုတ်လေးစားယိုတိညာစွမ်းအလွန်တက်ကြွနိလန်လေးသွဲ ပညာကျွဲခန့်ထဲဆွမ်းပြီဝတ်တရားလေးလာဖြစ်ခြင်းပါကလူဘဝတဲ့စာမေးပွဲမလွဲအောင်နိုင်ကြဒါကြောင့်အစိုးရနိုင်ဖို့ဟာအောင်မပဲနိုင်ကြမှာအကောင်းရဖို့ကလည်းအောင်မပဲရကြမှာကိုဗျာ ဒါကြောင့်ကတ္တပုံညာတန်ပြုအပ်ပြီးသောကောမှုရှိသည်ဖြစ်ကောကတ္တပုံညာတန်လူဘဝထဲစာမွေးပွဲကိုဆင်နွှဲသည်များအောင်ပွဲရအောင်ဆွမ်းအားဆောင်ကကောင်းစွာပွားတို့လူတကိုယ်ကိုပန္တိတဖရာအစရှိကုန်သောပညာရှိသူတော်ကောင်းတို့သည်ပသန်တန်ဒီမေတ္တာနှလုံးအလားစုံဖြင့်ရှင်ပြုံးကြည်တာကောင်းစွာမသွေခြင်းမွန်တော်မူကြလေကုန်သတည်း တဏှာဤဆိုတော်ရောပေါ့ဗျာဤတို့လည်းလူဘဝထဲစာမှုပဲဆိုတဲ့နေစဉ်နဲ့အမြတရဲ့မှမကြံရအောင်တရဲ့မှမပြည့်ရအောင်လက်တွေ့ကြကြဖြစ်ဆုံးလုပ်ကိုင်းနေရမယ်လက်တွေ့ဘဝစာမှုပဲတရားကြနာကြတဲ့ဓမ္မသမဏမင်္ဂလာနေကောင်းမှုဆွမ်းအမြတရားတွေကြောင့်ဘေးရန်ပူခတ်တင်းလွင်ခြင်းကြပြီးကောင်းကျိုးချမ်းသာများကြီးပွားတိုးတက်ပြည့်စုံကြပြည်လင်းချမ်းချမ်းမှမှချမ်းချမ်းသာသာပျော်ပျော်ရွှင်ရွှင် အကိုစီရဘဝအနှစ်ကောင်းမှုကိုယ်ပိုင်တရားများတဏှိတကြတို့ပါလာအောင်ကြိုးစားဖြစ်ခြင်းစုဆောင်အားထုတ်နိုင်လွယ်ကြလျက်ဒုက္ခသစ္စာခန္ဓာတူရင်တည်ကြီးကိုတတိနှင့်တည်တည်ချာချာကဉ္ဉံဓာတ်ထက်နှင့်တည်တည်ချာချာနေစဉ်နေစဉ်ခွဲပြီးတော့မှအလွန်အယတာကောင်းလာတဲ့ဘဝအနှစ်စွမ်းအားဘဝအနှစ်ကောင်းမှုကိုယ်ပိုင်တရားတဏှိတကြရရှိလာအောင်ကြိုးစားဖြစ်ခြင်းစုဆောင်အားထုတ်နိုင်လွယ်ကြလျက်အပူပေါ်လ
jabi. Saya katin luanya ya ating katada nipamnya kolwe kuto ecin lemyanto ati nyamchen rahat topo bap. Memhau bilwe ya luwe nanjabasi kong dari.